အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့ကိုနေတာလူများအတွက်တစ်ပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိမဝန္တာရဲ့ဒီဟောစံကြီးကိုနားမစင်ဒီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို subscribe နေရသေးဦးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တင်များဟောစံများမြန်မာစင်တိုင်းရဲ့အတွက်လည်းဖိနာကခေါင်းလောင်းလေးကိုတောင်းနေမြောင်ချက်တော့တီးပေးသွားကြပါခင်ဗျာအခုဆက်လက်ပြီးတော့ဆရာဟိမဝန္တာရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခုနကသတိများတွေ့ကြရမယ့်ကံကြမ္မာကိုဟောကြားပေးမှာကမနက်ဖြန်6ရက်နေ့ကနေလာမယ့်7ရက်နေ့ထိတပတ်တာမှာတွေ့ကြရမယ့်ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်နော်ဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးကြပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသမွန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်သမွန်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလှုပ်ဆောင်သမျှအရာရာမှာအခက်ခဲလေးတွေနဲ့တွေ့ကြုံရတတ်တယ်အဲ့ဒီအခက်ခဲလေးတွေကကိုယ့်ရဲ့စိတ်ကိုအနှောက်အယှက်တွေအများကြီးပေးနေတတ်တယ်တာမန်အခက်ခဲမျိုးဖြစ်ခဲ့ရင်တော့မှစိတ်အနှောက်အယှက်အများကြီးဖြစ်စေတာမျိုးတွေဖြစ်နေတတ်တဲ့ကာလအဲ့တော့ဒီရပတာကာလာထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့တဲတော့ကလမ်းညွှန်ထားတာတစ်ခုရှိတယ်အဲ့ဒါကမိမိအနေနဲ့ဘလို့အခက်ခဲမျိုးတွေဘလို့တက်ခိုက်ခြင်းမျိုးတွေအဲ့ဒါမျိုးတွေနဲ့ကြုံနေရပါစေမိမိကမလျှော့တဲ့ဇွဲနဲ့ရှေ့ဆက်သွားဖို့အရေးကြီးတယ်အဲ့ဒီလိုရှေ့ဆက်သွားနိုင်မယ်ဆိုရင်သူများနဲ့မတူတဲ့ရလက်ကောင်းတွေရဖို့ရှိတယ်အဲ့လိုမဟုတ်ဘဲနဲ့အတိုက်ခိုက်တွေအခက်ခဲတွေထဲမှာပဲနစ်မြုပ်သွားမယ်ဆိုရင်တော့မိမိအနေနဲ့ရလက်ကောင်းတွေနဲ့ဝေးကွာသွားဖို့ရှိပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာအခက်ခဲလေးတွေနဲ့တွေ့ကြုံရမယ်ဆိုတာကအဓိကနံပါတ်1အရေးကြီးတဲ့မှတ်ထားဖို့လိုတဲ့ကာလပါအဲ့ဒီအခက်ခဲတွေကိုလည်းကြော်လွှားသွားနိုင်ဖို့လိုအပ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူဒန်းစားတွေလောလောဆယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာမိမိလုပ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းကိုယ်ကင်တွေရတဲ့ဌာနကိုယ်ကင်တွေရတဲ့အရာအဲ့ဒီအရာမှာကိုယ့်ကိုဝိုင်းပြီးတော့တိုက်ခိုက်တာမျိုးမနာလိုဖြစ်တာမျိုးမလိုတဲ့စိတ်တွေနဲ့ကိုယ်ကိုပြဿနာရှာတာမျိုးတွေလုပ်ငန်းဖော်တွေရဲ့ပြုမှုမှုတွေကိုခံရတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းကွင်းထဲမှာအစင်ချောဖို့တော့မရှိဘူးမိမိအနေနဲ့အခက်ခဲလေးတွေအဲ့ဒီတိုက်ခိုက်မှုတွေကြားထဲရနေရုန်းကန်ပြီးတော့ဖြတ်တန်းဖို့ရှိပါတယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအနေနဲ့ဌာနပြောင်းလဲဖို့အတွက်စတင်ထားတဲ့တနင်္ဂနွေသားသမီးဝန်ထမ်းမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအပြောင်းရွှေ့နဲ့ပတ်သက်တဲ့သတင်းမျိုးတွေကြားဖို့ရှိပါတယ်။အဲ့ဒီအပြောင်းရွှေ့ကမိမိအတွက်ကောင်းတဲ့ပြောင်းရွှေ့မျိုးတွေဖြစ်ဖို့ရှိပါတယ်။ပြီးတော့တနင်္ဂနွေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းတိုးချဲ့တာမျိုးတွေမလုပ်သင့်သလိုမိမိရဲ့လုပ်ငန်းအပေါ်မှာအာယုံစူးစိုက်ပြီးတော့အာယုံစိုက်ထားဖို့လိုအပ်တဲ့ကာလဖြစ်ပါတယ်။အရင်တော့ကိုကတိတ်ပြီးတော့အလုပ်အပေါ်မှာရော့ဒီရော့ရဲ့နိုင်နေခဲ့ရင်တော့မှဒီတစ်ပတ်တာကာလထဲမှာအာယုံစိုက်ထားဖို့လိုတယ်။မဟုတ်ဘူးဆိုရင်ဒီတစ်ပတ်တာကာလထဲမှာမိမိရဲ့အနေနဲ့လုပ်ငန်းခွင်ထဲမှာအခက်ခဲလေးတွေနဲ့တွေ့ကြုံရတတ်လို့ပြီးတော့တနင်္ဂနွေသားသမီးတွေရဲ့ငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလမှာငွေကြေးကန်ကညံ့နေတဲ့ကာလငွေအဝင်မရှိသလောက်ဖြစ်ပြီးတော့အထွက်တွေပဲများနေဖို့ရှိတဲ့ကာလဖြစ်ပါတယ်။ရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုတော့လုံးဝမလုပ်သင့်သေးတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံရေးချာကိစ္စအတွက်လုပ်ကင်ဖို့အစီအစဉ်ရှိရဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမစတင်တင်သေးပါဘူးမိမိအနေနဲ့ဒီတစ်ပတ်တာကာလကြော်လွန်ပြီးမှသာနိုင်ငံရေးခြားကိစ္စတွေကိုစတင်တင်ပါတယ်။ဘာကြောင့်လဲဆိုရင်ငွေလိမ်ခံရတတ်တယ်ပြီးတော့ငွေဆုံးရှုံးတတ်တဲ့ကာလဖြစ်လို့ပါပဲ။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့တနင်္ဂနွေသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စတွေအင်တာဗျူးကိစ္စတွေကတော့ကောင်းမွန်တဲ့ရလဒ်မျိုးတွေရဖို့ရှိပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးရဲ့အနေနဲ့ခါနာရာမျိုးတွေပြီးတော့မိမိအနေနဲ့နာစီနာပိတ်တာမျိုးအဲ့ဒီလိုဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလအထက်မှာမိမိချစ်သူရဲ့ကိုယ့်အပေါ်ကိုပြုမှုတဲ့အပြုမှုတွေကအရန်ကိုအေးဆက်မှုတွေကြောင့်မိမိနှလုံးသားတွေနာကျင်ရတာမျိုးကြေကွဲရတာမျိုးအဲ့ဒီလိုမျိုးခံစားမှုတွေခံစားဖို့ရှိပါတယ်အဓိကကအချိန်နဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလအထက်မှာဝမ်းနည်းစရာတွေနဲ့ဖြတ်သန်းရမယ့်ကာလဖြစ်ပါတယ်အိမ်အောင်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကိုအကြောင်းပြုပြီးပြဿနာလေးပေါ်ပေါက်တတ်တယ်ငွေကြေးအရှုပ်ရှင်းလေးတွေဖြစ်ရှင်းရတတ်တဲ့ကာလဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့နှစ်နဲ့ရှစ်ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ဖုံးရင်တစ်ပါးပါကိုမိမိအိမ်ကစွန်းတစ်မျိုးမျိုး
ောင်းလှုပ်ပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်ဤအခုတကားဆက်လက်နားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုယ့်ရဲ့လူမှုပတ်ဝန်းကျင်ကိုယ့်ရဲ့လူမှုဘဝအဲ့ဒီဝန်းကျင်မှာအဓိကကကိုကသွားနေတဲ့လမ်းကြောင်းနဲ့ကိုတွေ့ကြုံနေရတဲ့အရာတွေနဲ့မကိုက်ညီတာမျိုးတွေဖြစ်နေတယ်ဒီတစ်ပတ်တာကာလထဲမှာမိမိကကိုသွားကျင်တာကတမျိုးကိုတွေ့ကြုံနေရတဲ့ကိုရဲ့အဝင်းအဝိုင်းအနီးနားမိဆွေအပေါင်းအသင်းတွေတငယ်ချင်းတွေမိဘဆရာသမားတွေဆွေမျိုးတွေသူတို့တွေနဲ့ကိုနဲ့တားဆာတာမဖြစ်တာအယူဝါဒတွေမကိုက်ညီတာအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေအနေနဲ့တဲတော့ကလမ်းညွှန်ထားတာတစ်ခုရှိတယ်မိမိလှုပ်ချင်တဲ့အရာတွေကိုအယံကာရောမလှုပ်ဘူးအဲ့ဒါကိုတဲတော့ကတိုက်တွန်းလမ်းညွှန်ထားတယ်မိမိအနေနဲ့အပေးယူတွေတာဟာဇာတာတွေမျှဖို့မရှိဘူးကိုယ့်အနီးနားဝင်းကျင်နဲ့ဒါပေမဲ့အဲ့ဒါကိုလည်းမိမိသဘောတစ်ခုတည်းနဲ့သူတို့တွေနဲ့ကိုယ်နဲ့အဆင်မပြေဘူးအယူဆတွေမတူဘူးအဲ့တော့ငါလှုပ်ချင်တာပဲလှုပ်လိုက်တော့မယ်ဆိုပြီးတော့တော်မလှုပ်ဖို့တဲတော့ကတိုက်တွန်းထားပါတယ်ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလှုပ်လှစားတနင်္လာသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာလုပ်ငန်းကွင်ထဲမှာအထက်လူကြီးတွေရဲ့ဖိအားပေးခြင်းမျိုးတွေခံရတတ်တယ်လို့မိမိအနေနဲ့ကိုယ့်အနေနဲ့ကိုယ်လုပ်ကင်ဆောင်ရတဲ့အရာမှာတည်တည်ချာချာအောင်မြင်အောင်စီစီဆဲဆဲနဲ့လောက်ကင်နိုင်လို့ထက်လူကြီးတွေရဲ့ချီးမွမ်းမှုကိုလည်းခံရတတ်တယ်။နှစ်မျိုးနှစ်ဆလာတတ်တယ်။ဖီးယားပေးခြင်းလည်းခံရတတ်တယ်လို့ချီးမွမ်းမှုလည်းခံရတတ်တယ်။ဒါကဝန်ထမ်းတွေအနေနဲ့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့တင်းလာသားသမီးတွေအနေနဲ့ကဒီဘက်တာကာလာထဲမှာငွေကြေးဆက်တူလုပ်မဲ့ကိစ္စကိုအကြောင်းပြုပြီးတော့စကားများရတာမျိုးလေးဖြစ်ဖို့ရှိပါတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်တော့ဒီဘက်တာကာလာထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကျံစီအစ်စ်တွေကိုလောက်ကင်တင်းတဲ့ကာလလောက်ကင်လို့ရတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့တင်းနာသားသမီးတွေအနေနဲ့ကတော့မျှကြေးဖြစ်နေတယ်50 50ဖြစ်နေတဲ့ကာလဒီတစ်ပတ်တာကာလထဲမှာငွေအဝင်ကလည်းတိတိတသားကြီးအရန်ကောင်းနေတာမျိုးမရှိသလိုထွက်နေဖို့လည်းမရှိဘူး50 50မျှကြေးဖြစ်နေတဲ့ကာလဖြစ်ပါတယ်ပြီးတော့တင်းနာသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအကောင်းဆုံးလို့ပြောလို့ရပါတယ်ပညာရေးအင်တာဗျူးနဲ့ပတ်သက်ရင်အရန်ကိုကောင်းမွန်တဲ့ကာလပါမိမိအနေနဲ့ပညာအသက်ရှာဖွေတာမျိုးတွေပြီးတော့အလုပ်ကိစ္စအတွက်အင်တာဗျူးဖြေဆိုမဲ့ဆိုရင်အမြန်ဆုံးစတင်တင်းတဲ့ကာလလည်းဖြစ်ပါတယ်နိုင်ငံခြားတော့ဖို့ကြံရနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာခေတ္တခဏစောင့်ဆိုင်ထားဖို့လိုပါတယ်။ဒါကြောင့်လဲဆိုတော့အချိန်ကုန်လူပန်းတာမျိုးတွေဖြစ်နေတတ်တဲ့ကာလဖြစ်လို့ပါပဲ။ကျမ်းမာရေးနဲ့ပတ်သက်ရင်တော့တနင်္လာသားသမီးတွေအနေနဲ့ခါနာတာမျိုး၊ခေါင်းကိုက်တာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူတနင်္လာသားသမီးတွေအနေနဲ့ကတော့အချိန်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာချစ်သူနဲ့ကိုယ်နဲ့အပေးယူမျှမျှတတာနဲ့ဖြတ်သန်းဖို့ရှိပါတယ်။အချိန်ရေးအရာအလုံးကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်။အိမ်အောင်တဲ့တနင်္လာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးပိုင်းကအဓိကမဟုတ်ပဲနဲ့ကြံတဲ့အကြောင်းအရာတစ်ခုပေါ်မူတည်ပြီးတော့အနေငယ်စကားများတာမျိုးလေးဖြစ်ပေါ်တတ်တဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုတော့တနင်္လာသားသမီးတွေနဲ့ငားနဲ့တုံညကိုပေါအောင်ထိုးပေးပါ။ရေရရအနေနဲ့ကတော့မိမိထက်ကြီးတဲ့အသက်အရွယ်ကြီးတဲ့အမျိုးသမီးတဦးကိုမဘဲသေးတာကျွေးမွေးဌာနပြုပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကသဆန်းလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါတယ်။သဆန်းလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပျော်ရွှင်စရာတွေနဲ့တွေ့ကြုံရဖို့ရှိသလိုမိမိအနေနဲ့ရှင်းရမယ့်ပြဿနာလေးတွေလည်းရှိနေတတ်တယ်။ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးတွေအနေနဲ့ပျော်ရွှင်စရာတွေကနံပါတ်၁ပေါ့။ရှင်းရမယ့်ပြဿနာဆိုတာကအခုလက်ရှိကြုံရတဲ့အခုမှတွေ့ရတဲ့ကိစ္စမျိုးမဟုတ်ဘူး။အရင်ကတည်းကကိုကရှင်းဖို့ရှိနေတဲ့အရာမျိုးအခုမှထပြီးတော့ဒီတစ်ပတ်တာကာလထဲကြမှာအဲ့ဒီကိစ္စပြန်ပေါ်တာမျို
အဲ့လိုမျိုးတွေရှင်းရတယ်ဒါပေမဲ့အရန်အပန်းကြီးတဲ့ကိစ္စမျိုးမဟုတ်ဘူးအဓိကဒီတစ်ပတ်တာကာလနဲ့မှာအင်္ဂါသားသမီးတွေနဲ့အကန့်အရန်ကောင်းတယ်လို့ပြောလို့ရတယ်မိမိအနေနဲ့ပျော်ရွှင်စရာတွေနဲ့ပဲဖြတ်တန်းရဖို့ရှိတယ်အစိုးရရှင်းရမယ်ဆိုတဲ့ကိစ္စတွေကတာမန်အပေါ်ယံကိစ္စလောက်လေးပဲနော်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူလန်းစားတွေလက်လွယ်စားအင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလတွေမှာလုပ်ငန်းခွင်တွေမှာယာရုတိုးတာမျိုးဝင်ငွေတိုးတာမျိုးဌာနကောင်းတွေပြောင်းရွှေ့ရတာမျိုးတွေဖြစ်ဖို့ရှိတယ်ပြီးတော့အပေါင်းသင်းမိတ်ဆွေအစ်တွေရဖို့ရှိတယ်အဲ့ဒီမိတ်ဆွေအစ်တွေနဲ့အချိန်ကုန်သွားတတ်တယ်အပျော်ပါတွေလုပ်ဖြစ်ဖို့ရှိတယ်တခုရှိတာကအရန်ကိုအပျော်တွေများပြီးတော့မိမိလုံဆောင်မဲ့အရာတွေမှာလည်းလေဟင်းသွားတတ်တာမျိုးတွေရှိတဲ့အတွက်အင်္ဂါသားသမီးတွေနဲ့ဒီဘက်တာကာလာတဲ့မှာပျော်တော့ပျော်မိမိအနေနဲ့ထိမ့်သိမ့်ပြီးတော့မှပျော်ဖို့တော့အရေးကြီးတဲ့ကိစ္စဖြစ်ပါတယ်ပြီးတော့အင်္ဂါသားသမီးကိုယ်ဝန်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေအနေနဲ့ကတော့ဒီဘက်တာကလည်းမှာဆက်တူကိစ္စမျိုးတွေလုပ်ကင်မယ်ဆိုရင်အရန်ကိုကောင်းမွန်တဲ့ကာလဖြစ်ပါတယ်ငွေကြေးကန်တဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေနဲ့ဒီဘက်တာကလည်းမှာငွေကြေးကန်ကောင်းနေတဲ့ကာလဖြစ်ပါတယ်မိမိအနေနဲ့ရာခိုင်နှုန်း80%လောက်ထိကိုငွေကြေးကန်ကောင်းနေပါတယ်ငွေအထွက်ကမရှိသလောက်ကိုရှိနေတဲ့ကာလမျိုးပါပဲအဓိကကအဝင်တွေပဲများနေဖို့ရှိပါတယ်ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကျန်စီတစ်ကိုဖော်ဆောင်ခြင်းနဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကျန်စီတစ်တွေကိုအများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့အင်္ဂါသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအမျိုးသမီးတယောက်ရဲ့ဝင်ရောက်နှောက်ယှက်မှုကြောင့်မိမိလှုပ်ချင်တဲ့ပညာရေးပဲဖြစ်စေအလုပ်ကိစ္စအင်တာဗျူးကိစ္စပဲဖြစ်စေအဲ့ဒီကိစ္စတွေပြပြသွားတတ်တယ်အဆင်မပြေတာမျိုးတွေဖြစ်တတ်ပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာစာရွက်စာတမ်းပျောက်ရှာတာမျိုးတွေဖြစ်တဲ့လို့မိမိလောက်ကင်နေတဲ့စာရွက်စာတမ်းပိုင်းတွေကိုကျူးဆိုင်ဖို့လိုအပ်တဲ့ကာလလည်းဖြစ်ပါတယ်။ကျမရဲ့အနေနဲ့ကတော့အင်္ဂါသားသမီးတွေအနေနဲ့အယိုးအစ်စ်ကြိုက်ခဲတာမျိုး၊နာကျင်တာမျိုး၊အဲ့ဒီလိုဝေးတာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ကိုယ်ရင်ထဲကဖြစ်နေတဲ့ခံစားမှုတွေ၊ဆန္ဒတွေအဲ့ဒီအရာတွေကိုကိုယ့်ရဲ့ချစ်သူကကိုယ်နားမလည်နိုင်တာမျိုးအဲ့ဒီလိုနားမလဲလေမိမိအနေနဲ့ကြေကွဲရလေကြေကွဲရတာလဲဘယ်သူ့အမှဖွင့်ဟပြောပြလို့အဆင်မပြေပဲနဲ့တယောက်တည်းကြိတ်ပြီးကြေကွဲရတာမျိုးတွေဖြစ်နေတတ်တယ်ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ကြေကွဲနာကျင်ပြီးတော့ဖြတ်တန်းရဖို့ရှိတဲ့ကာလပါပဲအိမ်နောက်တဲ့အင်္ဂါသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလထဲမှာဘာသာရေးကိစ္စအလှူဒန်းကြီးကြီးမားမားကိစ္စမျိုးတွေကိုအတူတကွနေနဲ့မရလောက်ကင်ဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့နှစ်နဲ့ကိုကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့လမ်းပေါ်မှာရှိနေတဲ့တောင်းရနေတဲ့သူတို့ကိုမိမိအနေနဲ့အာလူးကျော်ကျွေးမွေးဒါနပြုပြီးတော့ကိုယ့်ရဲ့လူအင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်ဗျာအခုတစားဆက်လက်နားဆင်ရမှာကတော့ပေါထူးသားလေးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဘုဒ္ဓမဟောကြားပေးမှာကဗုဒ္ဓဥသာသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဥသာသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကပုတ်လို့ခေါ်တဲ့နမိတ်ကပြပဲကြီးဆိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြပဲကြီးဆိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဥသာသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလောက်ကင်နေရတဲ့အရာတွေကကိုလောက်တာနဲ့ကိုရမယ့်အကျိုးရလနဲ့မကိုက်ညီတာမျိုးတွေဖြစ်နေတယ်ဘယ်လိုပုံစံမျိုးမကိုက်ညီတာလဲဆိုရင်အဓိကကမြန်မာစကားမှာရှိတဲ့ဗာကြီးနွားကြောင်းတယ်ဆိုတာမျိုးမိမိအနေနဲ့အချင်းချင်းဖြစ်နေတာကိုလှုပ်တော့လှုပ်နေတယ်ဒါပေမဲ့အဲ့ဒီလှုပ်ရက်ကမိမိစီကိုပြန်ပြီးတော့အကျိုးရလက်ပြန်မဖြစ်တာမျိုးတွေကိုကဘလောက်ကြီးပဲစေတနာထားပြီးလှုပ်လို့အဲ့ဒီအလုပ်ကနေအကျိုးရလက်ကိုကိုပြန်မမြင်ဖြစ်ဘူးဆွေမျိုးသားချင်းနေပြီးတော့ဌာနဆိုင်ရာထဲမှာဆိုလဲဝန်ထမ်းနေဆိုရင်လဲကိုလုပ်ငန်းခွင်ထဲမှာကိုကကိုနဲ့ဆိုင်သည်ဖြစ်စေမဆိုင်သည်ဖြစ်စေဝင်ပြီးတော့ပါပေးတယ်ကူညီပြီးတော့လှုပ်ကင်ပေးတယ်အဲ့ဒီလိုလှုပ်ကင်လိုက်တဲ့ဟာကိုကိုကိုအကောင်းမြင်မခံရတာမျိုးအဲ့တော့ဒီတစ်ပတ်တာကာလထဲမှာလှုပ်တော့လှုပ်နေတယ်အချိန်ကုန်လူပန်းငွေမဝင်ဒါမျိုးတွေဖြစ်နေတတ်တယ်အဲ့တော့ဗုဒ္ဓဦးသားသမီးတွေနေတဲ့ဒီတစ်ပတ်တာကာလထဲမှာသူများအရေးသက်ဆိုင်မိမိအရေးကိုအာယုံစိုက်ပြီးတော့လုပ်ကြိုက်ဖို့အရေးကြီးတယ်ဒါကတဲတော့ကလမ်းညွှန်ထားတာမိမိအရေးကိုအာယုံစိုက်ပြီးလုပ်ကြိုက်မယ်ဆိုရင်အစိုးရပြောတဲ့ငွေကုန်အချိန်ပန်းအချိန်ကုန်နဲ့လူပန်းနဲ့အဲ့လိုမျိုးဖြစ်တဲ့အရာတွေလျော့ပါသွားဖို့ရှိတယ်ဘာဖြစ်လဲကိုယ့်အလုပ်ကိုကိုယ်လုပ်တယ်ချိန်ကုန်သွားတယ်ပြဿနာမရှိဘူးเนาะအဲ့ဒီလိုပုံစံမျိုးကိုပြောတာအဲ့တော့တဲတော့ကလမ်းညွှန်ထားတာကမိမိအလုပ်ကိုပေါ့အာယုံဆိုင်ပြီးတော့တည်တည်ချာချာစိတ်နှစ်ပြီးတော့လုပ်ဖို့လိုအပ်ပါတယ်
ပြီးတော့ဗုဒ္ဓဟူးသားမီဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားဝတ်ဗုဒ္ဓဟူးသားမီတွေအနေနဲ့အစိုးရရှေ့ပိုင်းမှာပြောသလိုမိမိလုပ်ငန်းခွင်ထဲမှာကိုကစေတနာထားပြီးသူများကိစ္စတွေဝင်လုပ်လိုက်တဲ့အဲ့ဒီလုပ်လိုက်တဲ့အရာကမိမိစီကိုပြဿနာအနေနဲ့ပြန်မဖြစ်တာမျိုးတော့ကံကောင်းလို့ပြောလို့ရတဲ့အနေထားမျိုးကိုကိုစေတနာကိုစေတနာလို့မထင်မနဲ့ဝေဒနာလို့ပဲထင်ခံရတာမျိုးတွေဖြစ်နေတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလာထဲမှာဗုဒ္ဓဟူးသားမီဝန်ထမ်းတွေအနေနဲ့ကိုယ့်အလုပ်ကိုပဲအာရုံစိုက်ပြီးလုပ်ကြိုင်ဖို့လိုအပ်ပါတယ်။သူများအရေးကိစ္စ၊သူများအလုပ်ကိစ္စကိုကိုကစေတနာထားပြီးဝင်မပါဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်။ပြီးတော့ဗုဒ္ဓဟူးသားမီကိုယ်ပိုင်လုပ်ငန်းလုပ်ကြိုင်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာမိမိရဲ့လုပ်ငန်းပိုင်းဆိုင်ရာမှာတိုးတက်ဖို့အောင်မြင်ဖို့လမ်းစာတွေရှိပါတယ်။အဲ့ဒီလမ်းစာတွေတိုးတက်ဖို့အောင်မြင်ဖို့ရှိတဲ့အရာတွေကိုမိမိအနေနဲ့ပိုင်မနေနဲ့မိမိရာစုပ်ကိုင်နိုင်ဖို့အရေးကြီးပါတယ်။ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်တွေကိုမစတင်တင်နေတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာဘလူးသားမီအနေနဲ့ငွေကြေးအဝင်လည်းမရှိသလိုအထွက်လည်းမရှိမဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမယ်ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောကုညီမဲ့သူမျိုးဝိုင်းဝန်းပံ့ပိုးမဲ့သူမျိုးတွေပေါ်ဖို့ရှိတယ်ဒီတစ်ပတ်တာကာလတွေမှာစတင်တင်တယ်နိုင်ငံခြားသွားမယ်လို့ကြံရွယ်ထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအစိုးရပိုင်းဆိုင်ရာမူဝါဒပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့မိမိအနေနဲ့အဆင်မပြေတာမျိုးလိုအပ်ချက်ဖြစ်တာမျိုးတွေကြောင့်နိုင်ငံခြားခီးကိစ္စမျိုးတွေနဲ့ပတ်သက်ရင်ကြံကြဖို့နှောင့်နှေးဖို့ရှိနေတဲ့ကာလလည်းဖြစ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့ဗုဒ္ဓဟူးသားမီတွေနဲ့ဒီတစ်ပတ်တာကာလထဲမှာအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးမျက်စိဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရသူဗုဒ္ဓဟူးသားမီတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာရက်ဝေးကသတင်းစကားမျိုးတွေကြားတတ်တယ်။အဆက်အသွယ်ပြတ်တောက်နေတဲ့ချစ်သူမျိုးတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာအဆက်အသွယ်ပြန်ပြီးတော့ရတတ်တယ်။အဆက်အသွယ်ပြတ်မတောက်ဘူး။မိမိချစ်သူကရက်ဝေးမှာရှိနေတယ်။အဲ့လိုမျိုးဆိုရင်ကိုယ့်စီကိုသတင်းစကားကောင်းနေကြားတတ်တယ်။အတူတကွရှိနေတဲ့ဗုဒ္ဓဟူးသားမီငယ်ရသူချစ်သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအခြေရေးအဆင်ပြေနေတဲ့ကာလလို့ပြောလို့ရပါတယ်။အိမ်အောင်တဲ့ဗုဒ္ဓဟူးသားမီတွေအနေနဲ့လည်းဒီတစ်ပတ်တာကာလထဲမှာမိမိတို့ရဲ့ရှေ့ဆက်ရှောက်မဲ့အနာဂတ်ခီးအတွက်မျှော်လင့်ချက်ရောင်ကြီးမျိုးတွေကံကောင်းခြင်းတွေအဲ့ဒါတွေလမ်းစပွင့်ဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဟူးသားမီတွေနဲ့ငားနဲ့နှစ်ကိုပေါအောင်ထိုးပေးပါရေဒီယာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတို့ကိုဆေးဝါးလှူဒန်းပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဗုဒ္ဓဟူးသားမီးတွေအတွက်ဖြစ်ပါတယ်နော်အခုတခါနာဆင်ရမှာကတော့ကျောင်းသားပြည်သားမီးများအတွက်ဟောကြားရေးပဲဖြစ်ပါတယ်ခင်ဗျာတချို့မိတ်ဆွေတွေကကြတော့ဒီတိုင်းကိုယ့်စီမှာပေါ်လာလို့သာကြီးလိုက်တာကျွန်တော်ရဲ့ပေကိုတချို့တွေမသိဘူးတော့ပေကဆရာဟိမဝင်တာဘေဒင်ရဲတရားမြန်မာလိုပဲရေးထားတယ်အဲ့ဒီပေတွေကိုဝင်လိုက်အဲ့မှာ like လေးလှုပ်ထား follower လေးလှုပ်ထားအဲ့ဒါဆိုရင်အများတန်းရေတရားတွေအစီအစဉ်တွေတက်နေရောเนาะအဲ့မှာမတွေ့လိုက်ဘူးမမီလိုက်တဲ့မိတ်ဆွေတွေဆိုရင်လည်းပြီးတော့မှအဲ့ဒီပေတွေကိုဝင်ပြီးတော့ပြန်ကြည့်เนาะအဲ့မှာတွေ့ရလိမ့်မယ်เนาะမြင့်မိုးတဲ့အရင်တစ်ဘက်ကကြာသာပရိပြတ်သွားတယ်မပါတော့ဘူးဟုတ်တယ်ဗျာကြာသာပရိပြတ်သွားတယ်အခုကကြာသာပရိရောက်ပြီမပြတ်ပါစေနဲ့တော့ဆူတောင်းနေတာပဲเนาะပြီးခဲ့တဲ့ဘက်ကလိုင်းလေးကျသွားလို့အဲ့ကျတာပဲပြတ်သွားတယ်เนาะအဲ့တော့အားလုံးတောင်းပန်ပါတယ်เนาะအဲ့ဒီပြီးခဲ့တဲ့ဘက်ကအဲ့လိုမျိုးလေးဖြစ်သွားတဲ့အတွက်ကျွန်တော်ကဒီမှာလိုင်းကောင်းနေတယ်ထင်ပြီးတော့ဇက်တိုက်အဲ့တုန်းကတော့ပြောပြပေးနေတာပဲဗျเนาะအဲ့တော့ကိုကအစဉ်ပြေသွားတယ်ပဲထင်တာပြီးတော့မှမိတ်ဆွေတော်တော်များများကကျတာပဲမပါဘူးကျတာပဲမပါဘူးလာပြောတော့မှကိုဖိုင်ကိုပြန်ဖွင့်ပြီးနားထောင်ကြည့်တော့မှအဲ့လိုဖြစ်နေတာအဲ့တော့တောင်းပန်ပါတယ်ပြီးခဲ့တဲ့ဘက်ကကျတာပဲမိတ်ဆွေတွေအတွက်เนาะအခုထပ်မံပြီးဟောကြားပေးမှာကကြာသာပေးသားသမီးတွေအတွက်ဖြစ်ပါတယ်။ကြာသာပေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက Wheel of Fortune လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်။ Wheel of Fortune လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာပေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကောင်းခြင်းရောဆိုးခြင်းရောအရာအလုံးဟာမိမိအပေါ်မှာအဓိကသက်ဆိုင်နေတယ်။ကိုကဘယ်အရာကိုမှကိုကအလောတကြီးပြီးသွားလုပ်လို့မရဘူး။လောဘကြီးလို့မရဘူး။ဒါကလောဘကြီးလို့မရဘူးဆိုတာငွေကြေးကိစ္စအလုတ်ကင်နဲ့ပတ်သက်တဲ့ကိစ္စလောဘကြီးလို့မရဘူးလောဘကြီးပြီးတော့အဲ့ဒီနောက်ကိုအရန်လိုက်လေကို့အတွက်ဆုံးရှုံးမှုနင့်နာမှုတွေဖြစ်သွားတတ်လိမ့်မယ်အဲ့တော့လုတ်ဆရာကြီးတဲ့ဟာလေးကိုမှန်မှန်လေးလုတ်ပြီးတော့ဖြတ်တန်းဖို့လိုတယ်
ဒီတစ်ပတ်ကာလထဲမှာအရေးကြီးဆုံးကီတော့ချက်ကကြာသပတေးသားသမီးတွေအနေနဲ့ဘာကိုပဲလှုပ်လှုပ်လူမှုရေးစီးပွားရေးကျန်းမာရေးငွေကြေးအရာအားလုံးမှာမှန်မှန်လေးလှုပ်ပြီးတော့သွားမှန်မှန်လေးလှုပ်ပြီးသွားမယ်ဆိုရင်ကြာသပတေးသားသမီးတွေနဲ့ဒီတစ်ပတ်ကာလထဲမှာလက်မထောင်လို့ရတဲ့ကာလရလက်တွေကောင်းဖို့ရှိတဲ့ကာလဖြစ်ပါတယ်ပြီးတော့ကြာသပတေးသားသမီးဝန်ထမ်းတွေအခြေခံလူတိုင်းသားတွေလက်လို့သားကြာသပတေးသားသမီးတွေအနေနဲ့ဒီတစ်ပတ်ကာလထဲမှာငွေကြေးချင်းကားတဲ့ကိစ္စတွေရှောင်ကျင်ဖို့လိုတယ်ပြီးတော့ဝန်ထမ်းတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာငွေကြေးစည်ရင်းစရာပိုင်းနဲ့ပတ်သက်ပြီးကင်တွယ်နေရတာမျိုးတွေဆိုရင်တော့သတိပြုဖို့လိုတဲ့ကာလဖြစ်ပါတယ်စည်ရင်းစရာတွေမှားယွင်းတာမျိုးတွေဖြည့်ရှင်းရတာမျိုးတွေဖြစ်တတ်တဲ့ကာလဖြစ်ပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့ကြာသပတေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာဝန်ထမ်းအစ်စ်လုပ်သမားအစ်စ်ပြဿနာရှာလို့မိမိအနေနဲ့ဖြည့်ရှင်းရတတ်ပါတယ်ဒါပေမဲ့အဲ့ဒီပြဿနာကကြီးမားမားတော့ဖြစ်ဖို့မရှိပါဘူးပြီးတော့ကြာသပတေးသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေမစတင်တင်သေးပါဘူးမိမိအနေနဲ့အရင်လုံမြဲလုံဆဲဟာလေးတွေပဲဆက်လုပ်သွားဖို့လိုတဲ့ကာလဖြစ်ပါတယ်ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလထဲမှာကြာသပတေးသားသမီးတွေအနေနဲ့ငွေကြေးကန်ဟာ50-50ဖြစ်နေတယ်အကောင်ကလည်း50အဆိုးကလည်း50ဖြစ်နေတဲ့အတွက်မိမိအနေနဲ့စွန်စားမဲ့ကိစ္စမျိုးတွေဘာမှမလုပ်တင်သေးတဲ့ကာလမျိုးဖြစ်ပါတယ်ပုံမှန်အတိုင်းလေးပဲလှုပ်ဆောင်နေတဲ့ကာလပါပဲပြီးတော့ကြာသပတေးသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်ကာလထဲမှာပညာရေးနဲ့ပတ်သက်ပြီးတော့အလွန်ကောင်းမွန်ပါတယ်ပြီးတော့အလုပ်ကံနဲ့ပတ်သက်ပြီးတော့ရှာဖွေနေတဲ့သူမျိုးတွေဆိုရင်လည်းအလုပ်တဲ့အကင်တွေရဖို့ရှိပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်ကာလထဲမှာကြာသပတေးသားသမီးတွေအနေနဲ့နိုင်ငံခြားခီးအဆင်ပြေဖို့ဟာတင်မောသည်ဖျားကိုလှူဝေးပါဒါကထူးထူးခြားခြားအနေနဲ့အဆင်ပြေဖို့ရှိပါတယ်တင်မောသည်ဖျားကိုလှူဝေးပါပို့ပြီးတော့လည်းအဆင်ပြေပါလိမ့်မယ်ပြီးတော့ကြာသပတေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကျန်းမာရေးနဲ့ပတ်သက်ရင်တော့အမြင့်ကနေခြေထောက်ခောက်လဲတာမျိုးချွေချော်ကြတာမျိုးတွေအဲ့ဒါမျိုးတွေဖြစ်တတ်ပါတယ်အဓိကခြေထောက်နဲ့ပတ်သက်ပြီးထိခိုက်ဒဏ်ရာရတတ်လို့အဲ့ဒါလေးတွေကယူဆိုင်ပေးဖို့လိုပါတယ်ငယ်ရသူကြာသပတေးသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာငွေကုံနာမျိုးတွေများတတ်တယ်ကိုချစ်သူနဲ့ကိုနဲ့နှစ်ယောက်တယောက်နဲ့တယောက်တွေ့တယ်မုတ်စားတယ်ရှောက်လဲတယ်အဲ့လိုမျိုးတွေနဲ့ငွေကုံချေးကြတွေများတတ်တယ်အဲ့ငွေကုံချေးကြကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်အမြင်ဆောင်တာမျိုးပြဿနာဖြစ်တာမျိုးစကားများတာမျိုးတွေဖြစ်ဖို့ရှိပါတယ်အိမ်တော်တဲ့ကြာသပတေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအမျိုးသမီးတဦးရဲ့နောက်ရှက်မှုကြောင့်တောင်လက်တယောက်ကြာမှာတဝင်းတိုးစရာတွေပြဿနာတွေဖြစ်ဖို့ရှိပါတယ်အဲ့တော့ကြာသပတေးသားသမီးတွေအနေနဲ့အိမ်တော်ရေးဂရုစိုက်ပေးဖို့လိုပါတယ်ထီထိုးမယ်ဆိုရင်တော့ကြာသပတေးသားသမီးတွေအနေနဲ့ခွန်နဲ့တစ်ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖျားမှာလမုတ်ဆိုတာကဟိုမန္တလေးတို့ဘာလို့ဘက်ကထွက်တယ်နော်အဲ့ဒီလမုတ်လေးတစ်ခုဖျားကိုလူတန်းပေးပါလာမုံမရှိတဲ့ဒေသဆိုရင်တော့တောက်တော်ကြီးတစ်ခွက်ဖျားကိုလှူတန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသပတေးသားသမီးတွေအတွက်ဖြစ်ပါတယ်ဗျာအခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသပတေးသားသမီးများအတွက်ဟောဆရာကြီးလည်းဖြစ်ပါတယ်ခင်ဗျာခိုရဲတဲ့တောက်ကြပါတယ်တောက်ကြတယ်เนาะလာတော့မယ်အခုရှင်ရင်နိုင်မင်္ဂလာပါဗျာခွန်ညိုမင်္ဂလာပါရွှေမန်းသူမင်္ဂလာပါဗျာရှမ်းချယ်ရီတဲ့မင်္ဂလာပါဗျာအဲ့လိုမျိုးလေးရေးပေးပါနော်ယူရီးယားစာတွေနဲ့ဆိုတော့အကောင့်ကဘာမှမသိဘူးဖြစ်နေတယ်အောက်ကနေရှမ်းချယ်ရီတဲ့အဲ့လိုမျိုးရေးထားတော့ဟုတ်တယ်ဗျာနော်ရှမ်းချယ်ရီမင်္ဂလာပါဗျာခွန်ညိုဟုတ်ပါတယ်ဆရာတဲ့ဟုတ်ကဲ့ပါဗျာခွန်ညိုအန့်ဖုံးဆက်မင်္ဂလာပါဗျာဒေါ်ဦးမင်္ဂလာပါမြင့်မိုမင်္ဂလာပါဗျာတိုင်းမှာကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာနော်ပြန်နှုတ်ဆက်ဖို့ကြံတော်တာမျိုးရင်ရှိနေနားလည်ပေးသေးချင်ပါတယ်ဗျာဒေါ်လေးမင်္ဂလာပါဗျာခိုးရွှေလာမင်းမင်္ဂလာပါယူခိုင်ထိုင်းဟန်ကြည့်နေပါတယ်ဆရာတဲ့ဟုတ်ကဲ့ပါယူခိုင်မင်္ဂလာပါဗျာတင်တင်ထွေးဆရာဟောတာမှန်တယ်တဲ့ကျေးဇူးပါတယ်ဟုတ်ကဲ့ပါတင်တင်ထွေးကျေးဇူးပါဗျာနော်ဖြူလေးမင်္ဂလာပါဗျာဖြူလေးတဲ့လောက်ကင်သွားဖို့တဲ့မိမိတို့အနေနဲ့တီးတန့်မေကွန်မေးချင်တာမျိုးတွေအစီအရေတွေပြုလုပ်ချင်တာတွေအတွက်ကရှေးဘက်မှာပြောခဲ့သလိုကျွန်တော်ဒီဖုန်းနံပါတ် 3962634013 ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်ဆုံးသမ်းမေးမြန်းနိုင်ပါတယ်နော်ဟောကန်လာမယ်ဆိုတော့ရန်ကုန်တင်ငန်းကျွန်းစံပြသေးငမွေ3လမ်းအပိုင်းကမှာဟောကန်ဖွင့်နေထားပါတယ်ဗျာချိုကြီးမင်္ဂလာပါဗျာကိုတန်းထေးပါတယ်ဟုတ်ကဲ့ပါကိုတန်းထေးမင်္ဂလာပါဗျာနော်ပြောင်းနေတယ်နော်ကိုတန်းထေးလေး
အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်။တောက်ကြသားသမီးတွေအနေနဲ့ဒီဘက်ကကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်ပြားကမဂျီရှန်လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေပါတယ်။မဂျီရှန်လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့ဒီဘက်ကကာလာထဲမှာမိမိအနေနဲ့ကောင်းမွန်တဲ့အရာတွေစီကိုခြေလှမ်းအသစ်စတင်တာမျိုးဒီဘက်ကကာလာထဲမှာတောက်ကြသားသမီးတွေအနေနဲ့ကိုကဘာလုပ်ချင်တာလဲအလုပ်တွေတခုကိုလုပ်ချင်တာဆိုရင်လည်းအဲ့ဒီအလုပ်တွေကကိုယ့်အတွက်အကောင်းနေဖြစ်စေမှာလုပ်ငန်းခွင်ထဲမှာဝန်ထမ်းတွေအဲ့ဒီဝန်ထမ်းတွေကမိမိအနေနဲ့ကိုယ်ကင်တွယ်ရတဲ့အရာမျိုးမဟုတ်ဘဲနဲ့နောက်ထပ်ဌာနတစ်ခုနေရာတစ်ခုကိုပြောင်းရွှေ့ခြင်းနဲ့လုပ်ကင်ခြင်းနဲ့လုပ်ကင်တင်လားလုပ်ကင်တင်တယ်ဒီတစ်ပတ်တာကာလထဲမှာမိမိစတင်မဲ့အရာမှန်သမျှအကောင်းနေကြီးပဲရလက်ကိုရဖို့ရှိတယ်စတင်ခြင်းနဲ့အကုန်လုံးကကံကောင်းခြင်းနဲ့ဖြစ်ဖို့ရှိတယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာဝန်ထမ်းတွေအနေနဲ့ဌာနဆိုင်ရာအတွင်းမှာအစိုးရပြောသလိုကိုစတင်မဲ့အရာမျိုးတွေအတွက်ကအသစ်စတင်တာမျိုးတွေကိုပြောတာနော်အဲ့ဒီစတင်ခြင်းမျိုးတွေကကိုယ့်အတွက်ကောင်းတဲ့ရလဒ်မျိုးတွေဖြစ်ဖို့ရှိတယ်မိမိအနေနဲ့အပြောင်းအလဲကိစ္စလေးတွေလုပ်မယ်မအလုပ်ပြောင်းမယ်နေရာပြောင်းမယ်ဌာနပြောင်းမယ်နေရာပြောင်းမယ်ပြောင်းတင်လားမပြောင်းတင်ဘူးလားပြောင်းတင်တယ်ဒီတစ်ပတ်တာကာလမှာအဲ့ဒီလိုမျိုးအပြောင်းအလဲကိစ္စမျိုးတွေကကိုယ့်အတွက်ကောင်းမွန်ဖို့ရှိတယ်ပြီးတော့မိတ်ဆွေအသစ်တွေရဖို့ရှိတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေဆိုတော့ဒီဘက်တာကာလာထဲမှာလုပ်ငန်းအစ်တွေချက်ထွင်ဖြစ်ဖို့ရှိသလိုအဲ့ဒီလုပ်ငန်းအစ်တွေနဲ့ပတ်သက်ပြီးတော့ကိုယ့်စီကိုအကျိုးကျေးဇူးကောင်းတွေရဖို့ရှိတယ်။တောက်ကြသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ကတော့ဒီဘက်တာကာလာထဲမှာရင်းနှီးမြှုပ်နှံမှုအစ်အကြံစီအစ်တွေကိုအမြန်ဆုံးဖော်ဆောင်တဲ့နဲ့ကာလာလည်းဖြစ်ပါတယ်။ငွေကြေးကန်နဲ့ပတ်သက်ရင်တော့အရန်ကောင်းတဲ့ကာလာလို့ပြောလို့ရပါတယ်။ငွေကြေး80ရာခိုင်နှုန်းအထိကောင်းမွန်နေတဲ့ကာလာဖြစ်ပါတယ်။ပြီးတော့တောက်ကြသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာပညာရေးကိစ္စကတော့ကောင်းမွန်ပါလိမ့်မယ်အလုပ်ကိန်းနဲ့ပတ်သက်တဲ့အင်တာဗျူးကိစ္စတွေဆိုရင်တော့နှောင့်နှေးကြံ့ကြဖို့ရှိပါသေးတယ်နိုင်ငံခြားတော့ဖို့ကြံ့ရနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာနိုင်ငံခြားခီးနဲ့ပတ်သက်ရင်ကိုယ့်ကိုကူညီပေးမဲ့သူမျိုးတွေပေါ်ပေါက်ဖို့ရှိတယ်စတင်တဲ့ကာလာလည်းဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့သွေးကျတဲ့ဝေဒနာမျိုးတွေသွေးပေါင်ကျတာမျိုးတွေဖြစ်ဖို့ရှိပါတယ်ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာအဆင်မပြေတာမျိုးတွေဖြစ်နေတတ်တယ်။မိမိအနေနဲ့ကိုယ့်ချစ်သူနဲ့ကိုယ်နဲ့ရှေ့ဆက်ဖို့လမ်းခရအရန်ကိုဝေဝါးပြီးတော့ဘလို့ရှေ့ဆက်တင်လဲ။သူနဲ့ကိုယ်နဲ့ဖြစ်ကောဖြစ်ပါမလား။ဆုံးဖြတ်ချက်တွေကလည်းဘယ်အားမှဝေဒီဝါးတာတွေဖြစ်နေရတတ်တယ်။အဲ့တော့ဒီတစ်ပတ်တာကာလအထဲမှာတောက်ကြသားသမီးငယ်ရွယ်သူတွေအနေနဲ့ငြိမ်ငြိမ်လေးနေတာအကောင်းဆုံးပဲ။နော်ပြီးတော့အိမ်အောင်တဲ့တောက်ကြသားမိရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာအိမ်အောင်ရေးမှာယူပေါက်လေးတွေရှိနေတယ်အဲ့ဒီယူပေါက်ကကိုယ့်ရဲ့အိမ်အောင်ထိမ့်သိမ်းမှုနဲ့ပတ်သက်တဲ့နေရာမှာငွေယူပေါက်လိုကိစ္စမျိုးတွေဖြစ်နေတတ်တာမျိုးဖြစ်တဲ့အတွက်အဲ့ဒီငွေယူပေါက်ကိုအကြောင်းပြုပြီးတော့လင်းနဲ့မရကြမှာအနှဲငယ်စကားများမျိုးတွေဖြစ်ဖို့ရှိပါတယ်ထီထိုးမယ်ဆိုတော့တောက်ကြသားမိရဲ့နဲ့တစ်နဲ့တုံညကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့လမ်းပေါ်မှာတောင်းရနေတဲ့သူတဦးကိုငွေ300ကျပ်လှူဒန်းပြီးတော့မိမိရဲ့လူအင်စန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာငွေ300ကျပ်ဆိုတာနိုင်ငံရခြားသူတွေအနေနဲ့ကတော့မြန်မာငွေ300ကျပ်နဲ့ညီများတဲ့ဟာမျိုးကိုလှူဒန်းပေးလို့ရပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်တော်လေးကြည့်ရတာလိုင်းမကောင်းဘူးတဲ့မိမိဘက်ကဖြစ်တာလားဒီဘက်ကဖြစ်တာလားမသိဘူးเนาะကျန်တဲ့သူတွေရောလိုင်းကအဲ့လိုမျိုးဖြစ်နေလားမသိဘူးတော်လေးတဲ့เนาะ तू ကလိုင်းမကောင်းဘူးတဲ့အတန်လေးတော့ကြားရတယ်တဲ့ကျန်တဲ့သူတွေလည်းဖြစ်တာဆိုရင်တော့ကျွန်တော်ဘက်ကဖြစ်တာဖြစ်မယ်ထင်တယ်เนาะအားကြောင့်ကျန်တဲ့မိတ်ဆွေတွေရောလိုင်းကအဲ့လိုမျိုးဖြစ်သလားမသိဘူးဗျမြင့်မြင့်တန်းကြာသာပရိပြီးသွားပြီလားတဲ့ပြီးသွားပါပြီဗျတောက်ကြလည်းပြီးသွားပြီเนาะဟိုကစနေတစ်မျိုးပဲကြံပါတော့တယ်เนาะကိုယ်ရဲ့မင်္ဂလာပါဗျနမ်းမြထွေးပြီးတော့ပြီတဲ့တူတူငယ်အယမ်းမှန်နေစရာလေဟုတ်ကဲ့ပါဗျာတူတူငယ်မင်္ဂလာပါဗျာမမအေးမင်္ဂလာပါဗျာမြင့်မြတ်တန်းမကြည့်လိုက်ရဘူးတဲ့ပြီးမှပဲเนาะမကြည့်လိုက်ရတဲ့မိတ်ဆွေတွေအနေနဲ့ကပြီးမှကိုနေသားနေရာလောက်လေးကိုရစ်ပြီးပြန်ကြည့်ပေးပါเนาะငယ်ငယ်မင်္ဂလာပါဗျာတင်စားကောင်းပါလေစရာတဲ့
nan yadi u ma phit ba u sia de hauk kae ba bya pyan phie bi la chesu tin ja ba de chesu tin ma de bya no kaung ma de sia de kaung ma le line ga ma kaung u de line ga kaung de line ga ma kaung line ga kaung de so အဲ့ဒါမိမိဘက်ကမိမိတို့တွေဘက်ကဖြစ်တာဖြစ်မယ်နော်ဒီဟာဆရာဘက်ကဖြစ်တာမျိုးမဟုတ်တော့ဘူးပြနော်ကျွန်တော်ဘက်ကဖြစ်တာမျိုးဆိုရင်တော့ဟိုမကောင်းဘူးဆိုလဲအကုန်လုံးကမကောင်းတာမျိုးဖြစ်ရမှာပေါ့နော်အခုကတယောက်ကကောင်းတယ်တယောက်ကမကောင်းဘူးဆိုတဲ့အခါကျတော့ဒါကိုယ့်ဘက်ကတွေဖြစ်နေကြတာဖြစ်ပါလိမ့်မယ်နော်လိုင်းကမငြိမ်ဘူးတဲ့လိုင်းမငြိမ်တာဟုတ်တယ်ပြနော်ဒီဟာကတော့ကျွန်တော်ဘက်ကလည်းမငြိမ်တာမျိုးတွေဖြစ်နိုင်ပါတယ်နော်ဝုထမမီဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်။စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာတွေမှာကြီးဆိုးနေတဲ့အာယုန်နမိတ်ကပြားကသဆန်းလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါတယ်။သဆန်းလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ပျော်ရွှင်စရာတွေကံကောင်းခြင်းတွေနဲ့ထိတွေ့ရမယ်ကာလာ။ဒီဘက်တာကာလာတွေမှာပျော်ရွှင်စရာတွေကံကောင်းခြင်းတွေနဲ့ထိတွေ့ရမယ်ကာလာဖြစ်တယ်လို့စနေသားသမီးတွေအနေနဲ့ထူးခြားတဲ့အရာကမထင်မှတ်ထားတဲ့ကိုယ့်စီကိုလက်ဆောင်ပစ္စည်းမျိုးတွေငွေကြေးတွေအဲ့လိုမျိုးတွေဝင်ဖို့ရှိတယ်ကိုကအလုတ်ကင်လုတ်ကင်နေတယ်အဲ့ဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့အကျိုးရလတ်ကဒီတစ်ပတ်တာကာလာထဲမှာပေါ်ဖို့ရှိတယ်ရလတ်ကောင်းနေရတယ်အဲ့ဒါကစနေသားသမီးတွေနေနဲ့ရလတ်ကောင်းဆိုတာကမျောမှန်းထားတာက30ဆိုရင်20ရတာမျိုးဒီတစ်ပတ်တာကာလာထဲမှာထူးထူးခြားခြားအနေနဲ့စနေသားသမီးတွေနေရလတ်ကောင်းတွေရဖို့ရှိတယ်ကံကောင်းခြင်းတွေနေထိတွေ့မဲ့ကာလာပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူတိုင်းသားတွေလက်လို့စားစနေသားသမီးတွေနဲ့ဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာမိတ်ဆွေအပေါင်းအသင်းတွေရဲ့ကိုယ့်အပေါ်ကိုကြည့်ရှုစောင့်ရှောက်မှုကြောင့်ပို့ပြီးတော့စိတ်ချမ်းသာဖို့ရှိသလိုလုပ်ငန်းခွင်ထဲမှာအထက်လူကြီးတွေရဲ့ကိုယ့်အပေါ်ကိုချီးမွမ်းစကားတွေကြားရပြီးတော့စိတ်ချမ်းသာဖို့ရှိတယ်ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းခွင်ထဲမှာအဆင်ပြေပြေနဲ့ဖြတ်သန်းဖို့ရှိတဲ့ကာလာပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့စနေသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့တိုးချဲ့ရဖို့ရှိသလိုကိုယ်လုပ်ကန်နေတဲ့အရာမှာအရန်ကိုအရင်နဲ့မတူဘဲနဲ့အရန်ကိုစီးစီးပိုင်ပိုင်နဲ့လှုပ်ရကန်ရတာသဘောတွေ့အာတွေ့တွေဖြစ်ဖို့ရှိတယ်အရန်ကိုအဆင်ပြေမဲ့ကာလာလို့ပြောလို့ရပါတယ်ပြီးတော့စနေသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူမျိုးတွေဆိုတော့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးဖော်ဆောင်တင်ပါတယ်တစ်ခုပဲရှိတယ်ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်ကိုဖော်ဆောင်မဲ့အခါမှာစက်တူကိစ္စဆိုရင်ပို့ပြီးတော့ကောင်းမွန်ပါတယ်ပြီးတော့စနေသားသမီးနိုင်ငံခြားတော့ဖို့ကြံရွယ်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာမှာနိုင်ငံခြားခီးလန့်ကိစ္စတွေစတင်လို့မကောင်းသေးတဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအတွက်လည်းကောင်းမွန်သလိုအင်တာဗျူးအလုပ်ကိန်းနဲ့ပတ်သက်တဲ့ကိစ္စတွေလည်းကောင်းမွန်ဖို့ရှိပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာအေးမိတာမျိုးနှာစီးတာမျိုးအဲ့ဒီဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်ငွေကြေးကန်တဲ့ပတ်သက်ရင်တော့ရာခိုင်နှုန်း80 90လောက်ထိကိုငွေကြေးကန်ကောင်းနေတဲ့ကာလာဖြစ်ပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်တာကာလာထဲမှာချစ်သူအစ်စ်တွေ့တာမျိုးတွေဖြစ်ဖို့ရှိသလိုလက်ရှိချစ်သူရှိပြီးသားသူမျိုးတွေဆိုရင်လည်းနောက်ထပ်ကိုယ့်ကိုချစ်သူရှိနေမှတိပါလေရနဲ့နောက်တဦးတယောက်ရဲ့ချီးကပ်ခြင်းမျိုးကိုခံရတတ်တယ်အဓိကကစမ်းပွင့်နေတဲ့ကာလာလို့မျက်နှာပွင့်နေတဲ့ကာလာလို့ပြောလို့ရပါတယ်အဲ့ဒီအတွက်လဲကိုချစ်သူနဲ့ကိုနဲ့ကြာမှာတဝင်တိုးပြီးတော့စကားလေးတွေများဖို့တော့ရှိပါတယ်အိမ်တော်သစ်စနေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာလုပ်ငန်းအစ်စ်အကြံစီအစ်စ်အတွက်ကိုတယောက်နဲ့တယောက်ဆွေးနွေးတိုင်ပင်တာမျိုးတွေဖြစ်ဖို့ရှိပါတယ်ကောင်းမွန်တဲ့ကာလာလို့ပြောလို့ရပါတယ်ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေနဲ့တစ်နဲ့ကိုကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လူအဲ့ချက်တွေလိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရတာရရှိစေမှာဖြစ်ပါလေဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါလေဗျာယူလေဗုဒ္ဓဟုပါတယ်ဗုဒ္ဓဟုတွေလည်းပြီးသွားပြီဗျာကျူကျူတင်းတင်းလာပါတယ်တင်းလာလည်းပြီးသွားပါပြီနေ့ခုနှစ်နေ့လုံးပြီးသွားပါပြီဗျာနော်နော်ကိုတဲ့ဆရာအင်္ဂါလေးတော့ပြောပေးပါလားတဲ့ပြောပေးပါလားမဟုတ်ပြောဖို့ပြောပြီးသွားပြီဗျာနော်ဒါပေမဲ့
မမီလိုက်တာမျိုးဖြစ်နေတာမျိုးเนาะမမီလိုက်တဲ့မိတ်ဆွေတွေအနေနဲ့ကတော့ပြီးသွားပြီဆိုတော့မှ live season လေးပြီးပြီဆိုတော့မှကိုယ့်ကိုနည်းနည်းလေးရစ်ပြီးပြန်ကြည့်ပဲအဲ့ဒီမှာအင်္ကာတို့ဘာလို့ရရှေ့မှာကြံခဲ့ပြီဗျာเนาะအခုကခုနှစ်နှစ်နဲ့အားလုံးတည်းဟောကြလို့ပြီးသွားပါပြီတင်းတင်းထွေးစနေသမီးပါတယ်ဟောတာမှန်ပါတယ်တဲ့ဆရာပြောရှင်ကြမ်းမေးပါသေးတယ်ဟုတ်ကဲ့ပါတင်းတင်းကျေးဇူးပါတယ်ဗျာเนาะဝင်းအေးတဲ့မင်္ဂလာပါဗျာဒေါ်လေးမင်္ဂလာပါဗျာအဲ့တော့ဒီတစ်ပတ်တာကာလမနက်ဖြန်6ရက်နေ့ကနေလာမယ့်12ရက်နေ့ထိတပတ်တာကာလမှာ9ရက်တောင်းမြတ်တွေ့ကြုံရမယ့်ကံကြမ္မာတွေဟောကြားခြင်းအစီအစဉ်ကဒီနေရာမှာပဲပြီးစီးသွားပါပြီ။ကောင်းပါလေးမှန်ပါတယ်ဆရာရယ်ဟုတ်ကဲ့ပါဗျာနော်ကျေးဇူးတင်ပါတယ်။နန်းယတိဦးမှန်လိုက်တာဆရာရယ်အေးမိနေတယ်တဲ့။အမြန်ဆုံးပျောက်ကင်းပါသေးဗျာနော်။အဲ့တော့ဒီတပတ်တာကာလကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်ကန်ပြီးတော့ဆိုးတဲ့ညံ့တဲ့ဟောကြားချက်တွေအားလုံးလွှဲချော်ပါသေးလို့တောင်းဆုပြုရင်းနဲ့အားလုံးသောကျွန်တော်ရဲ့မိတ်ဆွေများကိုဒီနေ့ဒီရက်အတွက်ဒီနေရာကနေနှုတ်ဆက်လိုက်ပါတယ်အားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းတို့ဖြင့်ပြည့်စုံ၍မိမိတို့ရဲ့လူအင်စံနာများပြည့်ဝကြကလက်လာပါတယ်ရှင်ကြပါသေးလို့တောင်းဆုပြုပေးလိုက်ပါတယ်ဗျာဒီသဘီရမြေပုံညာကိုကြည်ဒါမြေကောင်းမြေမတော်မှာကြီးစွာကျေးဇူးရှင်မွေးမိခင်တဲ့ဖခင်တို့အားဒါကြပါစေအမြတ်ဝေးမသူနေဆာယူလာရဖို့စောင့်တော်ပြီလားကုသောင်းလည်းမလဲစီရပြည့်ဝင်ငါ၏မိဒါဆွေညာဆရာသမဘူဝါကသာယမသာဒီဝါယခအိဒဝမာဒီဒီဝါဝိဇာတရားအာသာသုဘုမသုမြောက်ကဲ့သို့နဲ့ဓုမိုင်းအမြတ်ပုံညာကုသလာဟုဒါကြပါစေအမြတ်ဝေးသဗ္ဗေသတ္တသမောင်နန္ဒလောကအနန္တတွင်ဘုရားရှင်ငါသတ္တဝါသာဘုရားနေဝင်နေတဲ့ဒီဒီရှိခုနပါမြားစွာလုံးစုံဘုံသုံးသတိဖြစ်တဲ့မြတ်ဝင်ရဟုအမြတ်ဟုသူပေးလို့ထောဥဒရာဘုံရောက်မှာမြားရည်ဖြစ်စေသောဘုံသုံးသတိမိဘလူတိလာလူလက်သတိမှုဒီစေတော်အားလုံးကြရမြတ်အမြတ်အမြတ်အမြတ်ယူတော်မူကြဘာဝနာသာဓုသာဓုသာဓုအားလုံးကြရမြအမြအမြအမြယူတော်မူကြဘာဝနာသာဓုသာဓုသာဓုအားလုံးကြရမြအမြအမြအမြယူတော်မူကြဘာဝနာသာဓုသာဓုသာဓုအမြကြရင်ဒီအားလုံးကိုဆက်တဲ့ဗာကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါသေးတော့အနိယခတ်သိင်းဒီခတ်သိင်းကြီးရပါသေးတော့စိတ်သွားတိုင်းကိုပါလူရာဆန္ဒပြီးဝနိုင်ကြပါ